ပထမမဟာသင်္ဂီတိကာလေအာဟုသောဓမ္မသင်္ဂါကမဟာကတ္တပါရယောမဟာသီရဝရပောရဏသင်္ဂီတိကာရာပထမဝိနည်းပိရကံသံဃာရိတ်တဝါပုဒ္ဒန္တပိရကေသဒီကမေဇီမသံယုတ်တအင်္ဂုတ္တသင်္ခါတေသတ္တရောမဟာနိကာယေသံဃာရိတ်တဝါသရဏန္တရံဂိဏာမဘာဝစနံသံဃာယိတုပထမမဟာသင်္ဂီတိကာလေကံတေဓမ္မသံဃာဟတာမဟာကန္တပါရယောမထေရဝရဗောရဏသံဃီတိကာရာပထမံဝိညာပိရကံသံဃာယိတ်တဝါသုတ္တန္တပိရကေသဒီဃမိစီမသံယုတ်တာအင်္ဂုတ္တရသံဃာတိသန္တရောနိကာယေသံဃာယိတ်တဝါသဒ္ဓါနန္ဒရံဝပိဓမ္မာပိရကံနာမဘာဝစနံသံဃာယိတုညစွာဘုရားပြိဋိဘာသံဃာမူသည်ပြည်ရင်နာသုံးလကြော၍လ ీల တွင်သို့ရောက်သောအခါရာဇောတိယနိဝေဘာရတံဝသရီပင်ရောက်ရာလိုင်ကူဝါနာ၏ဇာရတမင်းဆောက်လို၍ဒူတံသောဘင်္ဂယနာမဟာဓမ္မမန္တကြီး၌ငါရာသောမဟာကာလဝထေမှုရှိသောစေဘင်္ဂနာရေမဟာထေမြတ်တို့သည်မြတ်စွာဘုရားဟောကြားတော်မူခဲ့သောတရားတော်တို့ကိုစူယုံ၍သင်္ဃာနာတင်တော်မူကြကုန်၏။ထိုသောရှေးဥစွာသာ၍သင်္ဃာနာတင်ရာကာလ၌ရှင်မကာသဝအစာရှိတော်ရှေးသင်္ဃာနာရင်မဟာထေရတို့သည်ရှေးဥစွာဝိနိဝိတကတော်ကိုသင်္ဃာနာတင်တော်မူကြသည်လင်ထိုနောင်သုတ္တံပိရက၌ဒီကနိကေမေဇိမနိကေသံယုတ်တနိကေအင်္ဂုတ္တနိကေဟုဆိုအပ်သော၄ပါးသောနိကေကြီးတို့ကိုသင်္ဃာနာတင်တော်မူကြပြီလင်ထိုဤအကြမ်းမဲ၌ဗေမီသောမြတ်စွာဘုရား၏စကားတော်ကိုသင်္ဃာနာတင်တော်မူခဲ့ကြပါကုန်သနည်းငါရှင်သင်္ဆတတိကအမည်ရသောပထမသင်္ဃာယနာသဘင်ရင်းရာကာလဝေမဟာကတ္တပမထေရမှုရှိသော900တိုင်အရှိရှိသောရှိသင်္ဃာယနာတင်ဓမ္မသင်္ဃာကမထေရသူများတို့သည်ရှိဥစွာဝိနိပိရကကိုသင်္ဃာယနာတင်တော်မူကြပြီ၍သုတ်တံပိရက၌လေဒီကနိကေမိစီမနိကေသံယုတ်တနိကေအင်္ဂုတ္တရနိကေဟုဆိုအပ်သောနိကေကြီးလေးယဘုရားစကားတော်များတို့ကိုနှုတ်လွတ်ပြီးပြင်သင်္ဃာယနာတင်တော်မူကြပြီ၍ဒိုဝိနိပိတကနှင့်တကားနိကေကြီးလေးယဘုရားစကားကိုသင်္ဃာယနာတင်တော်မူကြပြီသည်အခြားမဲ့၌အဘိဓမ္မာပိဋကအမည်ရသောသံဗုဒ္ဓဘာတိတမြတ်စွာဘုရားဤစကားတော်မြတ်ကိုနှုတ်လွတ်ပြီးပြန်သံဃာယနာသင်တော်မူကြပါကုန်သည်အရှင်ဘုရားဒီမိတ်တံပိအာဟုသောသတ္ထသင်္ဂီတိယံသကလံသေးဝဝိနည်းပိဋကံသံဂီတံဒေသသတ္တရောမဟာနိကာယကာလောဓာနိယဟုသောသံပတ္တောအဘိဓမ္မပိရကံသံဃာယိတုံသတ္တမဟံတံတတ္ထပုစိတဘာနိပုစိတာမိအဘိဓမ္မောနာမေသဟုသောကိနထေနအဘိဓမ္မောတိဩဇတိဓမ္မတိရေသာဓမ္မဝိသေသာထေနာဗန္တိအဘိဓမ္မောတိဩဇတိယခုကျင်ပါလျက်ရှိသောဤသတ္တသင်္ဃာယနာမဟာဓမ္မသဘင်ကြီး၌လည်းအ
လုံးစုံသောဝိနည်းပိရကတော်ကိုလည်းသင်္ဃာယနာတင်၍ပြီးခဲ့သည်သောစွာကတိသောလေရသောနိကေကြီးတော်ကိုလည်းသင်္ဃာယနာတင်၍ပြီးခဲ့သည်ယခုအခါအဘိဓမ္မာပိရကကိုသင်္ဃာယနာတင်ရန်ချိန်ကြာရောက်၏လာသည်သောချင်း၍သောအဘိဓမ္မာ၌မေသိမေရိုက်သောအချက်လက်တို့ကိုငါရှင်ကိုမင်းမြန်မယံအဘိဓမ္မာမိသောအလွန်စီလျာကျေဝန်စွာသောဒေသနာစဉ်ကိုအဘယ်သို့သောဂုံတကအနေကြောင့်အဘိဓမ္မာဟု၍ခေါ်စောပြင်းမြသမဝပါဒနီငါရှင်အဘိဓမ္မာဟု၍ခေါ်ယူပြင်းမြသမဝအသောဒေသနာတော်အစဉ်ကိုဓမ္မာတိရိကဓမ္မဝိသေသထေနာဟု၍အထကထာဆရာမအတိမြတ်တို့ဖွင့်ပြတော်မူအပ်သည်အလျော်စွာလွန်ကဲသောတရားသူကျွန်းသောတရားတို့ကိုခွဲခြားသိဖြာအကျေတဝန့်လွန်လွန်ကဲကဲထူးထူးချွန်ချွန်ဝေခန်းရာဖြစ်သောကြောင့်အဘိဓမ္မာဟု၍ခေါ်ဆိုအပ်ပါသည်အနည်းငယ်မြတ်ဖွင့်ပြလျောက်ထားလိုပါသည်သုဒ္ဓံပိရကသို့ရောက်သောအခါသဗ္ဗညုမြတ်စွာဘုရားသည်ခန္ဓာငါးပါးကိုဟောတော်မူလိုလက်သည်ရှိသောရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအစရှိသည်ဖြင့်ခန္ဓာငါးပါးတို့ကိုအကျဉ်းအားဖြင့်သာသဗ္ဗတိသအကျဉ်းထား၍ဟောကြားတော်မူအပ်ခဲ့ပါသည်အဘိဓမ္မာအဘိဓမ္မာသို့ရောက်တော်မူသောကာလ၌ကဒုက္ခနာမပါဒေသနာတရားကိုဟောဆိုတော်မူခွင့်ကြောင့်လက်သည်ရှိတော်သုတ္တံလူဝိကံသောသုတ္တန္တပါဇဏီယံဤအဘိဓမ္မာလူဝိကံသောအဘိဓမ္မာပါဇဏီယံဤဒုက္ခနာငါးပါးကိုပင်လည်းအဘိဓမ္မာ၌လာရှိသောတရားသုံးစုပြု၍ဟောရာဖြစ်သောတိခဒေသနာပါရမထာတရားတို့ကိုနှစ်စုပြု၍ဟောရာဖြစ်သောဒုက္ခဒေသနာဒုပေါင်းတရားဒိဋ္ဌိပေါင်း22ဒိဋ္ဌိဖြင့်တဒိဋ္ဌိတဒိဋ္ဌိတဒုဋ္ဌိတဒုဋ္ဌိအကျေဝေဖန်၍မေမြန်ကျေဆူရာဖြစ်သောပညာပု္ပ္ပကနိဤနိသုံးမျိုးတို့ပဲခဲခဲချွန်ချွန်လွန်လွန်ထူးထူးဟောကြားတော်မူအပ်ပါသည်ထို့အတူပဲလည်းသုဒ္ဓံပိရက၌အာယတနာဒေသနာကိုဟောတော်မူသောအခါဓာတုဒေသနာကိုဟောတော်မူသောအခါသစ္စာဒေသနာကိုဟောတော်မူသောအခါအာယတန12ပါးဓာတ်18ပါးသစ္စာ4ပါးတို့ကိုအကျဉ်းအားဖြင့်သာလည်းသဗ္ဗတိသအကျွန်းထား၍ဟောကြားတော်မူအပ်ပါသည်အဘိဓမ္မာဒေသနာတို့ရောက်တော်မူသောအခါကာလ၌ကထိုအာယတန12ပါးဓာတ်18ပါးသစ္စာ4ပါးတရားတို့ကိုသုတ္တံလူဝေဘံသောသုတ္တန္တပါဇဏီယနိအဘိဓမ္မာလူဝေဘံသောအဘိဓမ္မာပါဇဏီယနိ22ပါးသောတရားသောဒုတို၌သုအာယရဏ12ပါးဓာတ်18ပါးသစ္စာ4ပါးတို့ကိုတဒိဋ္ဌိတဒိဋ္ဌိတဒုဋ္ဌိတဒုဋ္ဌိအကျေဝေဘံမင်းမြန်ခြေသူအားဖြစ်သောပညာပု္ပ္ပကနိအားဖြင့်ဤသုံးယူထား၍အကျေတဝန့်ဖွင့်ပြဟောကြားတော်မူအပ်ပါသည်ဤနည်းအတူပဲလေဣန္ဒြေ22ပါးပဋိစ္စသမုပ္ပတေယသတိပဋ္ဌာန်နာမပဒံဣတိပဘုဇဉ်အစရှိသောထိုထိုဟောဆိုခြင်းနဲ့မြသောသဘာဝဓမ္မတို့ကိုသုတ်တံပိတကတဲ့ထူးချွန်၍အကျေတဝတ်ဖွင့်ပြဟောကြားတော်မူအပ်ပါသည်တို့ဖြစ်ရကတကုံပေါင်းများစွာရှိသည့်အ내အရှင်းအရွယ်ပမာဏစသည်ဖြင့်
ลงเกดอตะกงโอติตะสาหุขอสู่อัปปิตะเกตุละกังเมนตาบังญาณญาสาสุวิยาฐานะ၌อศีอศีอวาจောสออสูยาจิงมะสาชิโตกุณฑะเถนဖြင့်ลงเกดอเมนตาโกอติกุมาระหุขอสู่ยาปิตะเกตุละกัง เมอปัญญาสวานาปัญญาสวาเปมาปัญญาสวาสีเวยานัยไอ้ตริยากุณฑะติโลภิญลงเกโตเมลงเกโตนัลงเกโตเปมาโกอติราสะอติเทวะอติเปมะหุขอสู่ปัญญาตมุอัปปิตะเกโตละกังโทอตุเวนเวนทุฏฐันปิฏกะ၌โหโรมูบงอเสนเดธนาเสนเด လုံးလုံးကဲကဲထူးထူးပြားပြားခန္ဓာအစရှိသောတရားတို့ကိုသုဒ္ဓန္တဗာဇဏီယာဘိဓမ္မာဗာဇဏီယာပညာပုစ္ဆကအစရှိသောထိုးထိုးနီးမျိုးစုံတို့ဖြင့်နောက်ထပ်တခံအကျေတဝန့်ဖွင့်ပြပွဲမကြမ်းရအောင်လုံးလုံးကျူးကျူးထူးထူးချွန်ချွန်ဝေဖန်ရာဖြစ်သောအနေသဘောကြောင့် ဤညာသာဘုရား၏ဒေသနာတော်အစဉ်ဤဟူသောစကားတော်မြတ်ကိုအတိဓမ္မာပိဋကဟူ၍ပညာကိုစုအပ္ပါဒီရရှင်ဘုရားသောပနိသာဟူသောအတိဓမ္မောကေနကထကဒါသအဓိကတော် ဘုန်းတော်ဗန္ဒေအဘိဓမ္မောသဗ္ဗညုဘုဒ္ဓေနမဟာဘောဓိမန္တမူလေဝေသာခပုံနမိယံယထာဘူတံအဓိကတောသောအဘိဓမ္မာဒေသနာတရားတော်မြတ်ကိုအဘယ်မြည်တော်ပုဂ္ဂိုလ်ဤဘယ်မြည်တော်ယရေသာ အဘယ်မြည်တော်အချိန်ခါကာလ၌ရှင်းဥစွာထိုးထွင်း၍သိမြင်တော်မူအပ်ပါသည်ငါရှင်ဟောအဘိဓမ္မာမိသောဒေသနာပဗန္ဓဒေသနာတော်အစဉ်စကားတော်အစဉ်ကိုယံဝတ္တဝဝူဟုညာညာတစုံတရားသောနတ်လူဇမသံတဝါတိရှင်းဥစွာသိမြင်အပ်သည်မဟုတ်ပါ ရင်းစေမှမူလေးအသင်ချေကဘာတသိင်္ဂလာပါလုံးဘာရမီစာရာစရိယာတို့ကိုဤဝကုန်စင်ဖြည့်ကျင်တော်မူခဲ့ပြီသဖြင့်သဗ္ဗညုစင်စေတရားအဖြစ်သို့ရောက်တော်မူသောသဗ္ဗညုဗုဒ္ဓအမိယသည်လောကထောတာမြတ်စွာဘုရားသည် မဟာဂောတိမန္တန်ဤအနိအံတရာသီတာပန္လင်္ဂ၌မဟာတကရတရားသုံးခုကဆုံးနာပြင်းဤအကဝေဆရာမကူတရားမူညာဖြင့်ဘုရောတိုင်းလင်ရှင်းစွာထိုးထွန်းသိမြင်အပ်ခဲ့ပါသည်အရှင်ဘုရား ကထာပနိသာဟောသောအဘိဓမ္မောဘဂဝါတာကရသဝိသီတောဩဃောဗန္တိအဘိဓမ္မောဘဂဝါတာမာမောတိမန္တိရတနာကရတတဟိဝိသီတောသောအဘိဓမ္မာဒေသနာတရားတော်များကို ဘုန်းတော်เจ้าပါနှင့်ပြည်ဆောင်တော်မူသောသဗ္ဗညုမြတ်စွာဘုရားသခင်သည်အဘယ်ရတေသနာ၏အဘယ်မြည်သောအချိန်ခါကာလဝေသုံးသခင်ကျင်တော်မူခဲ့ပါသည်ငါရှင်ဟောအဘိဓမ္မာဒေသနာတော်များကိုဘုန်းတော်เจ้าပါနှင့်ပြည်ဆောင်တော်မူသောသဗ္ဗညုမြတ်စွာဘုရားသည်သဗ္ဗညုဘုရားအဖြစ်သို့ ရောက်တော်မူပြီမှပန္လင်္ဂသတ္တဟအနိမိသသတ္တဟဇင်ကမသတ္တဟဒီဟုသောသတ္တဟသုံးလီလုံးမြောက်၍လေးခုမြောက်ဖြစ်သော
ေယယရဏတို့ကိုသုံးသာ၍နေရာဌာနဖြစ်သောကြောင့်ယရဏကရအမိရသောမဟာဘောဓိပင်ဤအနိအနောင်မြောက်သောအရာဌာနဝေတေယယရဏတို့ကိုသုံးသာရာတ္တာဖြစ်ခြင်းကြောင့်ယရဏကရတ္တာဟူ၍ခေါ်ယူခြင်းညသမုဟတိသတုဋ္ဌတန်တာဟအချိန်ကာလဝေဓမ္မသင်္ကနီကျမ်းကိုရှိဥစွာသုံးသတ်တော်မူပါသည်ထို့နောင်ဝိပင်ကျမ်းထို့နောင်ဓာတုကထာကျမ်းထို့နောင်ပုဂ္ဂလပညာကျမ်းထို့နောင်ကထာဝိထုကျမ်းထို့နောင်ယမိုက်ကျမ်းကိုသုံးသတ်ဆင်ញင်တော်မူလပါသည်ဤစွာပြည့်သောအဝဘိဓမ္မာ၆ကျမ်းတို့ကိုသဗ္ဗညုတဉာဏ်ဖြင့်သုံးသတ်ဆင်ញင်တော်မူလသောအခါသဗ္ဗညုတဉာဏ်တော်ကလွန်စွာကျေဝန်ကြီးမာ၍ဒေနနာတော်အစဉ်ကကျင်းစားရာဒေနနာအယုံကအခြင်းမြောင်းသာသဖြင့်သဗ္ဗညုတဉာဏ်တော်သည်ကိုယ်ကျင်းစားမြူးကွန်ကွန်ကိုမရရှိခဲ့ပါခွန်တော်ခုမြောက်ဖြင့်သောပထံဒေနနာတော်များကိုသုံးသပ်ဆင်ခြင်သောအခါကာလတိုင်းရောက်တော်မှာဒေနနာတော်ကလည်းအနန္တနေရသဗ္ဗညုတရွှေနန်းတော်ကလည်းအနန္တဝိတရားဖြစ်သဖြင့်နေနနာတော်နှင့်ညာတော်လွန်စွာလွန်စွာလိုက်လျောညီညွတ်လာသဖြင့်တရားတော်များကလည်းသုံးသဆင်းရဲ၍မကုန်နိုင်အောင်ကျေဝန်းသာဗိညုတရွှေညာတော်ကလည်းညီရဓမ္မအာယုန်တရားရှိသမျှကိုသို့တွန်စွာသိမြင်နိုင်သောအသံသတိနှင့်ပြည့်စုံသဖြင့်ကိုယ်တော်များ၏တွေ့တော်အစဉ်ကြည်လင်တော်မူလပါသည်ဝိရောဇသည်ကြည်လင်တောင်းပါခြင်းကြောင့်သာဝိညုမြတ်စွာဘုရားကိုယ်တော်မြတ်မှနီလပိတာလောဟိတာဟောဒတာမင်းစိတ္တပပန္ဒရာတိဟုသောယူသောရောင်ချီသောရွှေသောရောင်ချီသောနီမြန်သောရောင်ချီသောယူဖွေးသောရောင်ချီသောမောင်းသောရောင်ချီသောပြူးပြူးပြက်တခဲနဲ့သောရောင်ချီသောတိဟုသောရောင်ချီသောကွင်းရွတ်တို့အောဝတ်က်လေးမျက်နာအနန္တစကြဝဠာတို့ယခုနေ့ယခုညတိုင်အောင်ဝန်မြူပြန်သွားလျက်ရှိကြပါကုန်၏ဤတို့တယောက်ဆိုအပ်ပြီးသောအတိုင်းဤအပိဓမ္မာမြည်ရသောဒေသနာတော်အစဉ်ကိုသာဝိညုဘုရားဖြစ်ပြီးသည်မှလေးခုမြောက်ယရဏကရတ္တာအချိန်ကာလဝယ်မဟာဘောဓိပင်ဤအနည်းဖြစ်သောအနောက်မြောက်ကြောင့်ယတနာကရနေရာဌာန၌သဗ္ဗညုမြတ်စွာဘုရားသုံးသဆင်ခြင်တော်မူအပ်ခဲ့ပါသည်အရှင်ဘုရားကထာပနေသာဟုသောဗိရမောဘဂဝါတာကရသတ္တထာယသဒေတိတောသောဘာနေအဘိဓမ္မောဘဂဝတာဣဝိသုတာဝတိန်တေသာဝတိန်တေသူပါရိသန္တကမူလံမိပန္ဓုကံဗလသီလာယံအဘိသံဘောဓိတောသတမေဝတေမာနရံဗမှုခံကတဝါဒသာယိသက္ကဝါလသာတိဟိအာဂမသန္နိသိဏနံဒေဝတာနံသန္တုရောဂာနိဒရဏတာယအံဒောဝတံဒေတိတောသောအဘိဓမ္မာဒေသနာတရားတော်များကိုဘုန်းတော်ကြောင့်ပါနဲ့ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားတခင်သည်အဘေရတေသနာ၏အဘေမီသောခါကာလဝေအဘေမီသောပုဂ္ဂိုလ်၏အကျိုးငှာခေါ်ကြတော်မူခဲ့ပါသနည်းအရှင်ဘုအမိဓမ္မာမြည်ရှိသောဒေသနာတော်အစဉ်ကိုလျောင်းစွာပြည်သောအတိုင်းဘုရားဖြစ်တော်မူပြီသယရဏကရသတုဋ္ဌသတ္တရဝေအဘိဓမ္မာဒေသနာတော်ကိုစိတ်တော်ဖြင့်ပိုင်းခြားမှသာ၍ဟောကြားခြင်းတည်းဟုသောမနတဝဝထာပိတာဒေသနာမှုပြုတော်မူခဲ့ပြီသနာ
ကာမင်းကြီးဘုရားဖြစ်သူရောက်တော်မူပြီးဒီမှာခွန်တော်ဝါမြောက်ရောက်တော်ကာလဝဲဒါဝတိနာနတ်ကြီးပင်လည်းကတိပင်ယင်ခင်းတာအတော်ပန္ဓုကဗလာအလျာယူသနာ60အထုယူသနာ30ငါအနံယူသနာက90ရံကျေလာသာတော်ပန္ဓုကဗလာမြောက်ချာတဲ့ဝဲ ထဲဝဲဖွဲ့ခွေစံနေတော်မူပြီးမှမေတော်ဖြစ်ခဲ့မှုသောတန်တုတ်သီတနာသာကိုအကြီးအမှုအဟုထား၍သတောင်းသောစကြဝဠာတိုက်တို့မှညီညာဖြပြရောက်လာစီဝေကြကုန်သောညာစွာသောနတ်မြတ်အပေါင်းတို့အားကာမောကဘဝကဒိဋ္ဌောကအဝိဇ္ဇောကတိဟုသော ဩဃလေးတွင်သံဃရာကြီးပြင်ကြံမှကုသံထုတ်ချောက်နိဗ္ဗာန်တည်းဟုသောကံတဖက်သို့ရောက်စေရန်အလိုငါခုနှစ်ခုမြောက်သောဝါတော်သုံးလကာလပတ်လုံးကောင်းကင်မြေကြီးอยู่စီပြီပမာသဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ်ခဲ့ပါသည်ယခင်ဘုရား เกเกเนตาอุปปาวิระมะปทมะมนุษยโลกิปฏิกิหิโตกัตตาสะเตนะปุณะเดติโตอายตมะตาปันติสารีพุทธะเถรินะธัมมะเตนะปฏินะเอตะอภิธัมโมปทมะมนุษยโลกิปฏิกิหิโต ဒီနိဝါဘန္တိယာယသမတာသာရိပုတ္တထေရေနအတ္တနောသတ္တိဝိဟာရိကနံဘင်္ဇာနံဘိက္ခုသဒါနံဒေတိတောသောဗိဓမ္မာဒေသနာတရားတော်များကိုလူကြည့်လောကနာဟိအဘယ်မည်သောပုဂ္ဂိုလ်သည်ရှေးဥစွာနာဂံမှာတရားပါသနီ သောရှိဥစွာနာဂမသာယသောပုဂ္ဂိုလ်ကအဘယ်မည်သောပုဂ္ဂိုလ်အားသတင်းသမ္မာ၍ဟောကြားတော်မူခဲ့ပါသနီငါရှင်။ဟောမိဓမ္မဒေသနာတော်မြတ်ကိုလူကြည့်လောကနိုင်ဓမ္မဒေနာပတိတရားရှင်မူဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရသူမြတ်သည်ရှေးဥစွာနာဂံမသာအပ်ပါသည်။ ဘုဒ္ဓမသင်္မူပြည့်တော်မူသောရှင်သာရိပုတ္တရာမထေရသူမြတ်သည်ပင်တည်းမိမိတန်တိဝိဟာရိကတပည့်ဖြစ်သောယဟန်တော်900တို့အားတပံဟောကြားတော်မူအပ်ပါသည်။အနည်းငယ်မြဖွင့်ပြလျောက်သားလိုပါသည်သဗ္ဗညုမြတ်စွာဘုရားသည်ခொနဝါမြောက်ရောက်သောကာလဝဲဒါဝတိကနတ်ယောနတ်တို့ယွာ၌ ခொနခုမြောက်သောဝါကတော်မူ၏အဘိဓမ္မာဒေသနာတို့ကိုဟောတော်မူသောကာလဝဲအချိန်အခါကာလကိုသိတော်မူသည့်ပြီလူကြီးလောကနိုင်ဆံခံရာအချိန်ကာလကိုဗိဉ္ဇမသာတော်မူကြီးလင်ကိုတော်သာနေမိတာဘုရားကိုဟန်စင်းတော်မူကြီးလင်နေမိတာယုတ်ပွားငါဤကိုစားဖြစ်သောဘုရားသည် ဤမြတ်သောတရားတို့ကိုဟောရစေဟုဒိဋ္ဌံတော်မူပြီးသောအခါလူကြည့်တို့သည်ဆင်း၍ဩန္ဒရာကုလူကျွန်းသို့ဆွမ်းလန်းကြတော်မူခဲ့ပြီလင်အနဝဒအနိုင်ဆံကိစ္စခံဖုံမိခြင်းကိစ္စကိုပြည်ပြေတော်မူစေ၍သုဝနဝဒအိုင်အနိသန္ဓဂုတော်ဝေနေသန္တော်မူခဲ့ပါသည် သောကရှင်သာရိပုတ္တရာမထေရသူမြတ်သည်သာဝေညုမြတ်စွာဘုရားထံမှောက်ချင်းကား၍ဝဋ်ကြီးဝုန်းငယ်တို့ကိုပြုခဲ့ပါသည်။ဘုန်းတော်ကြီးမြတ်တော်မူလာသောသာဝေညုမြတ်စွာဘုရားသည်ဓမ္မစဉ်မူပထမသာဝကဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရသူမြတ်အားရှင်သာသာရိပုတ္တရာငါဘုရားသည်ယနေ့အခါဝဲဤမြတ်သော အဘိဓမ္မာဒေသနာကိုဟောကြား၍ပြခဲ့ပြီဟုအလွန်အလွန်ကြီးမြတ်သောအတိသံဃေပဒေသနာအဖြစ်အရှင်သာရိပုတ္တရာမထေရသဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်။ဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသည်
သာဝတိပြည်သူလူအပေါင်းတို့တရားနာခြင်းကာလဝယ်နေတန်ရာမထတော်မူ၍သာဝတိနာနာပြည်သူကြွားတော်မူပြီလင်ပန္နုကပလာမြကြောက်ကြတဲ့ဝနေမိတာယုတ်ွားကုရောသာကိုသိကြတော်မူပြီလင်ပဂတိကုရောစဉ်ဖြင့်နေမိတာယုတ်ွားအရှင်တော်ဘုရားဟောကြားတော်မူသောတရားဆက်မှပင်တသူဒီသောဘုရားသည်ပင်ဟောတော်မူသကဲ့သို့ထင်မှတ်လောက်အောင်ဆဲ၍လင်အဘိဓမ္မာဒေသနာတရားကိုဟောကြားတော်မူပါသည်ဓမ္မစင်မှုဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရမြတ်သည်လေသောနောဒအိုင်သံဃုတော်မှသာပြည့်ညူမြတ်စွာဘုရားအာဝိဒိယပြန်ခဲ့ပြီလေမိမိသတ္တိဝိဟာရိကဥပိ္ပဇေယုတပြည့်ဖြစ်ကြတော့ရှေးကန္တပါမြတ်စွာဘုရားလက်ထက်တော်အခါကာလဝယ်လင်းလူငယ်900ဖြစ်ခဲ့ပူ၍ယဟန်တော်နှစ်ပါးတခုသောလိုင်ရတွန်းဝယ်အဘိဓမ္မာတရားဆွေးနွေးတရဆဲကြသည်ကိုတရားတော်ဟူ၍ပင်မသိတော်လေတရားတော်ဤချုပ်မြင်ကောင်းမြတ်သောအသံ၌သန္တနမိတ်ကိုအာယုံပြု၍သုတိပြန့်ကျွေသေးလွန်သည်မနောက်ကာလဝယ်ကန္တပါမြတ်စွာဘုရားနှင့်ဤကိုယ်ဓမ္မမြတ်စွာဘုရားတို့ဤအကြတကြိမ်တပန်းတရားတစ်ခါမြတ်အဘဲသူမလားမူ၍လူရနှရွာလုံးဆန်းသွားလာချမ်းသာတစ်ခုမှချမ်းသာတစ်ခုသို့ရောက်ရွှေခံစားပြီလင်ဤဖျားများစွာလက်ထက်တော်အခါ၌သာန္ဒရာတော်ဝန်တန်းရှင်သာရိပုတ္တရာမထေရသူမြတ်ထံဥပိ္ပဇေယု၍ယဟန်ပြုခဲ့ကြသည့်900သောတတ္တိဝိဟာရိကလင်းလူသာဖြစ်ခဲ့ဘူးသည့်ယဟန်တော်အရှင်သူမြတ်တို့အားမကျွန်းလွန်မကျဲလွန်သောနာတိဝိထာရနာတိသင်္ခေပဏီအားဖြင့်အရှင်သာရိပုတ္တရာမထေရသူမြတ်ဟောကြားတော်မူအပ်ပါသည်။သဗ္ဗေညုမြတ်စွာဘုရားဝါကျွတော်မူ၍အဘိဓမ္မာဒေသနာပြည့်စုံသောကာလအရှင်သာရိပုတ္တရာမထေရသူမြတ်သည်လိထို900သောသတိဝါရိကတပည့်သားတို့အားမကျဉ်းလွန်မကျဲလွန်သောနာတိဝိထာရနာတိသင်္ခေပအဘိဓမ္မာဒေသနာကိုဟောဆို၍ပြည့်စုံပါသည်ဒေသနာဆုံးဝဲထူရန်တော်900တို့ရဟန်းတစ်ခုပေါက်ရောက်တော်မူခဲ့ကြပါသည်ဤသို့လင်းလျောက်စွာပြည့်သောအချင်းအရာဖြင့်ဤအဘိဓမ္မာမိရသောဒေသနာတော်အစဉ်ကိုဓမ္မသေနာပတိတရားအစဉ်မူဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရသူမြတ်ပထမဧကသာဝကအရှင်သူမြတ်ကြီးသည်လူပြည်လောက၌ရှေးဥဒါနာယူရသောပုဂ္ဂိုလ်ဖြစ်တော်မူပါပေသည်ထိုအရှင်သာရိပုတ္တရာမထေရသူမြတ်သည်ပင်လည်းမိမိသတ္တိဝိဟာရိကဥပိ္ပဇေယုတပြည့်ဖြစ်ကြသော900သောယဟန်တော်အရှင်သူမြတ်တို့အားနာတိဝိဓာရနာတိသင်္ခေပမကျေလွန်မကျဉ်လွန်သောဒေသနာတော်ဤအဖြင့်သိဖြာခွဲကြတပံထ၍ဟောကြားတော်မူအပ်ပါသည်အရှင်ဗျာကေအုသောသိခန္တိဧကသဗ္ဗန္တိပုထုဇနာကလျာဏကာသသိခန္တိအဘေပုဂ္ဂိုလ်တို့ဒီတော်ဓိဓမ္မဒေသနာတော်များဆိုင်ရာအကျင့်သိက္ခာ၃ပါးကိုကျင့်စေပုဂ္ဂိုလ်တို့ဖြစ်ပါလောသနည်းငါရှင်မနိုင်ဒီသောပုဂ္ဂိုလ်လေးရာအောက်ခိုး၌ဒီသောပုဂ္ဂိုလ်၃ယောက်ဒီဟုသောသိက္ခာပုဂ္ဂိုလ်၇ပါးကလျာဏပုထုဇဉ်မရှင်သူများအားဖြင့်ဤရှိပါသောပုဂ္ဂိုလ်သူများတို့သည်သောအဘိဓမ္မာပိဒက၌လာသောသိက္ခာအထူးအားဖြင့်အဋ္ဌပညာသိက္ခာကိုကျင့်ကြံကြိုးကုပ်အားထုတ်တော်မူရစေဖြစ်ပါသည်အရှင်မယကေဟာဥသောသိခိတသိက္ခာရဟန္တောဗန္တိသိခိတသိက္ခာအဘယ်ပုဂ္ဂိုလ်တို့ဒီတော်ဓိဓမ္မာပိဒကဆိုင်ရာ
အကျင့်သိက္ခာသောအကျင့်ကြီးသောပုဂ္ဂိုလ်တို့ဖြစ်ကြပါသည်ငါရှင်အန္တဝဂုံခန်းယန္တာသခင်အရှင်သူမြတ်တို့သည်သောအဘိဓမ္မာပိဋကတော်လာအဓိပညာသိက္ခာကိုအပြည့်အစုံကျင့်ကြံကြိုးကုန်အားထုတ်တော်မူကြပြီသောပုဂ္ဂိုလ်သူမြတ်တို့ဖြစ်ပါသည်အရှင်ဗျာကေအာဟုသောဓာရင်တိယေသံဗန္တိဝတ္တိတိဓာရင်တိအဘေပုဂ္ဂိုလ်တို့သည်သောအဘိဓမ္မာဒေသနာတော်ကိုဆောင်းထားသောပုဂ္ဂိုလ်တို့ဖြစ်ပါကုန်သည်နှင့်ငါရှင်အရှင်သို့သဘောရှိသောအဘိဓမ္မာဘန္နကဖြစ်တော်မူကြသောအရှင်သူမြတ်တို့ကဲ့သို့သောပုဂ္ဂိုလ်သူများတို့ဤနှုတ်ကြွယ်ဤအဘိဓမ္မာပိဋကတော်သည်မပြတ်လိလိချင်းလိချင်းစား၍နေပါ၏ထိုသူသောရှိသောအဘိဓမ္မာဘာနကဖြစ်တော်မူကြသောပုဂ္ဂိုလ်သူများတို့သည်ဤအဘိဓမ္မာပိဋကကိုနှုတ်လိုပြီးဖြင့်ဆောင်းတော်မူကြသောပုဂ္ဂိုလ်တို့ဖြစ်ပါသည်အရှင်ဗျာသာသာအဖောက်မပြန်တရားမူညာဖြင့်ဤအခါငါသာသိသင်သမျှတရားတို့ကိုကိုင်းခြားကုန်စင်အကျွမ်းမဲ့သိမြင်တော်မူသောအိန္ဒြိယအစရှိသောဘုံတော်၆ဘုံကျေစုကုန်နှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရား၏စကားတော်စင်စစ်ဖြစ်ပါသည်အရှင်ဗျာကေနာဟုသောအာရတံရံမရာယရှင်သာရိပုတ္တရာဓမ္မသေနာပတိတရားရှင်မူဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရသူများတို့အရှင်သူများပရိနိဗ္ဗာန်ဝန်ဆောင်တော်မူသောကာလဝနောက်ခါဝယ်တို့မထေရသူများဤတပည့်ဖြစ်သောအရှင်ဘတ္တစီအမှုရှိသောမထေရသူများတို့သည်၎င်းတို့မထေရသူများတို့လုံးလုံးမူသောကာလဝယ်ရှင်သောဗိဒမထေရမူရှိသောမထေရသူများတို့သည်၎င်းဤသို့စသည်ဖြင့်ယခုသံဃာတံဃာယနာတင်းရာကာလသံဃိတိနာယကသံဃိတိပါမောက္ခသံဃိတိကာရကမထေရသူများတို့တိုင်အောင်အဆက်ဆက်သောခေရဝါဒခိုင်ဝန်ဆရာတော်သံဃာတော်ဤအဘိဓမ္မာပိဋကတိဟုသောသဗ္ဗညုမြတ်စွာဘုရား၏စကားတော်အစဉ်တရားယရနာတော်မြတ်တို့ကိုမပြောင်းမပြေရအောင်ဆောင်းဆောင်တော်မူခဲ့ကြပါသည်အရှင်ဘုရား